မင်္ဂလာပါခင်ဗျာလွတ်လပ်တဲ့အာရှတန် RF ရဲ့ညနေခင်းသတင်းတွေကိုစပြီးထုတ်လွှင့်ပေးပါတော့မယ်အစိုးရတပ်မတော်ကတက်ချက်တူရခိုင်တက်တော် AA အဖွဲ့ကိုခိုလုံရောက်ရှိလာတဲ့ဆိုပြီး AA အဖွဲ့ကအော်တိုဘားလ10ရက်နေ့နေ့စွဲနဲ့ရုပ်တံဖိုင်တစ်ခုထုတ်ပြန်ထားပါတယ်တပ်မ22လက်အောက်ခံခလာရ202ကတက်ချက်အောင်နိုင်ဆိုသူကသူဟာတက်မတော်မှာ28နှစ်ကျော်တာဝန်ထမ်းဆောင်ခဲ့သူဖြစ်ပြီးဗိုလ်ကြီးအဆင့်ရှိသူတွေကိုတနက်နေ့3ချက်ပြစ်ခတ်ခဲ့ပြီးနောက်လာရောက်ပူးပေါင်းခဲ့တာလို့အဲ့ဒီဗီဒီယိုဖိုင်မှာပြောဆိုထားပါတယ်စစ်ကြောင်းထွက်ရင်ရွာတရွာမှာညီဖြစ်သူနဲ့တွေ့ရကိုဗိုလ်ကြီးကအေးနဲ့တွေ့ရလို့ဆွဆွဲပြီးလူမျိုးကိုအခြေပြုဆဲဆိုရမှာအပြန်အလှန်ပြောဆိုတဲ့အတွက်ပားရိုက်ထိုးကျစ်ခံရကြောင်းနောက်ဆုံးမှာတီးမခံနိုင်တဲ့အတွက်တနက်နေ့ပြစ်ခတ်ခဲ့တာဖြစ်ကြောင်းဗီဒီယိုဖိုင်မှာရှင်းပြထားပါတယ်အနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းဦးစီးဘုံမူကြီးဝင်းစော်ဦးကတော့ဒါဟာတက်မတော်အပေါ်တိတ်ခါချဖို့အတွက်ဝါရဖြန့်တာလို့ RFA ကိုပြောပါတယ်ဒီဗီဒီယိုဖိုင်နဲ့ပတ်သက်လို့ AA ပြောခွင့်ရသူခိုင်သူခါကို RFA ကဒီကနေ့ညနေပိုင်းမှာအကြိမ်ကြိမ်ဆက်သွယ်ခဲ့ပေမဲ့ဖုံးလက်ခံဖြေကြားတာမရှိပါဘူးခင်ဗျာမြအူးရင်ကျေးမှုဒေတာကိုကမ္ဘာအမွေနှင့်စည်းရင်းဝင်နိုင်ဖို့ကုလသမဂ္ဂပညာရေးသိပ္ပံနဲ့ရင်ကျေးမှုအဖွဲ့ UNESCO ကိုတင်ပြထားပေမဲ့တက်မတော်နဲ့ AA ကြားတိုက်ပွဲတွေမကြာခဏဖြစ်ပွားနေတဲ့အတွက်ကြိုးပမ်းထားသမျှအလကားဖြစ်ပြီးကမ္ဘာအမွေနှင့်စည်ရင်မဝင်မှာစိုးရင်နေတယ်လို့မြောက်ဦးအမွေနဲ့ထိမ့်သိမ့်ဆောက်ရှောက်ရေးကော်မတီကပြောလိုက်ပါတယ်အခုနှစ်နှစ်ဆန်းပိုင်းမှာမြောက်ဦးရှေးအောင်နေမြေတဲ့တိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့လက်နက်ကြီးကြရောက်ပောက်ကွဲပြီးရှေးအောင်ဖျားတချို့နဲ့အစာဦးတချို့ထိခိုက်ပျက်စီးခဲ့တာပါဒီဒေသမှာတိုက်ပွဲတွေမဖြစ်အောင်အစိုးရကညှိနှိုင်းနေတယ်လို့လက်နက်ကင်ထားတဲ့နှစ်ဖက်အဖွဲ့အစည်းတွေအနေနဲ့ဒေသတွင်းရင်ကျေးမှုအမွေနဲ့မထိခိုက်အောင်ဆောင်ရွက်ဖို့ရှေးအောင်သုတေသနရုံးကမေတ္တာရက်ခံထားပါတယ်လာမယ့်2020ပြည့်နှစ်ဩဂတ်လမှာ UNESCO တာဝန်ရှိသူတွေမြောက်ဦးကိုလာရောက်စစ်ဆေးပြီးဒေသခံတွေရဟန်းတံဃာတွေပညာရှင်တွေနဲ့အစိုးရတာဝန်ရှိသူတွေကိုတွေ့ဆုံမေးမြန်းမှာဖြစ်ပါတယ်ခင်ဗျာ။ရှမ်းပြည်မြောက်ပိုင်းကြောက်မဲမြို့နယ်မိုင်းငေါမြို့နယ်ကွဲအတွင်းမနေ့ကမြေမြုံမိုင်းပောက်ကွဲတဲ့အတွက်တံဃာ3ပါးဒဏ်ရာရသွားပါတယ်။မိုင်းငေါကနေလွယ်ကလေးရွာကိုတံဃာစုံကြီးအစည်းဝေးတက်ဖို့စိုက်ကဲနဲ့အသွာပန်တမော့ရွာအနီးမှာစိုက်ကဲကမိုင်းကိုဖြတ်နှင်းမိခဲ့တာပါ။တန်ဃာသုံးပါးထဲမှာကချင်ပြည်နယ်ဟိုပင်မြို့နယ်ကဆရာတော်ဦးတော်ပိတကညာဘက်နံရိုးအထိမိုင်းစာတွေဖောက်ဝင်သွားပြီးဒဏ်ရာပြင်းထန်နေတယ်လို့သိရပါဗျ။နမ့်ဆန်မြို့နယ်ကဆရာတော်ခေမိန်တကခြေပမိုးအယိုးကျိုးသွားခဲ့ပြီးဆရာတော်ဦးဆန်နိမာကတော့ပုံးပဲ့ဒဏ်ရာတွေရရှိခဲ့တာပါ။မိုင်းငေါမြို့နယ်ကွဲအနီးကကြည်ရွာတွေမှာမိုင်းပောက်ကွဲတဲ့အတွက်အရက်သားထိခိုက်မှုတွေမကြာခဏဖြစ်ပေါ်နေပါဗျ။အဲ့ဒီဒေသဟာ TNL တန်းအမျိုးသားလွတ်မြောက်ရေးအဖွဲ့RCSS ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ SSPP ရှမ်းပြည်တိုးတက်ရေးပါတီနဲ့တက်မတော်တို့လှုပ်ရှားနေတဲ့နေရာဖြစ်တယ်လို့တက်မတော်နဲ့ DNL ကြားတိုက်ပွဲတွေမကြာခဏဖြစ်ပွားနေပါတယ်ခင်ဗျာ။ကရင်ပြည်နယ်ဖန်အမြို့နယ်ဘင်ကြီးကျေးရွာမှာတင်းဆဲခံမြေတွေပြန်ပေးဖို့နဲ့ဒေသခံတွေအပေါ်တရားစွပ်ဆိုထားတာတွေကိုပြန်ရုပ်သိမ်းဖို့ဒေသခံတွေကတောင်းဆိုနေပါတယ်။1980ဝန်းကျင်မှာနိုင်ငံပိုင်မြေအဖြစ်သိမ်းယူခဲ့တဲ့ဘင်ကြီးကျေးရွာကမြေဧက150ကို2018ခုနှစ်မှာစက်မှုဝင်ကြီးဌာနကပြန်ပြီးစွန့်လွှတ်ခဲ့ပါတယ်။ဒါပေမဲ့ဒီမြေတွေကိုပြည်နယ်အစိုးရကပြန်မပေးဘဲဒေသဖွံ့ဖြိုးရေးလုပ်ငန်းတွေဆောင်ရွက်မယ်ဆိုပြီးကုမ္ပဏီနဲ့အဖွဲ့အစည်းတွေကို10နှစ်စာချုပ်နဲ့ငှားရမ်းထားတယ်လို့ဘင်ကြီးကျေးရွာကဒေသခံတွေက RFA ကိုပြောပါတယ်။ပြည်နယ်ဝင်ကြီးချုပ်နန်းခင်ထွေးမြင့်ကတော့ဒီမြေကွက်တွေအတွက်စက်မှုဝင်ကြီးဌာနကိုပြည်နယ်အစိုးရကရော်ကြေးပေးပြီးပြန်ဝယ်ထားတာဖြစ်တဲ့အတွက်အများကိုရောင်းတဲ့ဈေးနဲ့ပြန်ရောင်းမှာဖြစ်ပြီးပြန်ဝယ်နိုင်တဲ့ဒေသခံတွေကိုရောင်းချပေးမယ်လို့ RFA ကိုပြောပါတယ်။အဲ့ဒီမြေတွေမှာဝင်ရောက်ဆိုက်ပျိုးခဲ့တဲ့ဒေသခံ12ဦးကိုကျူးကျော်တယ်ဆိုပြီးပြည်နယ်အစိုးရကတရားစွဲဆိုထားတဲ့အပြင်နောက်ထပ်10ဦးကိုလည်းဒေသန္တရဥပဒေနဲ့တရားစွဲဆိုထားတယ်လို့သိရပါပါတယ်ခင်ဗျာ။ပြီးခဲ့တဲ့ရွေးကောက်ပွဲတွေမှာ NLD ပါတီအနေနဲ့လူကိုမကြည့်ဘဲမူကိုကြည့်ပြီးမဲပေးဖို့စီရင်ခဲ့ပေမဲ့လာမယ့်2020ရွေးကောက်ပွဲမှာလူကိုကြည့်ပြီးရွေးချယ်ဖို့ NLD ပါတီတွင်းမှာဆွေးနွေးနေကြပါတယ်။2015ရွေးကောက်ပွဲမှာပါတီနဲ့ဒေါအောင်ဆန်းစုကြည်ကိုယုံကြည်ပြီးမဲပေးခဲ့ရမှာ NLD ကိုယ်စားလှယ်တွေအပေါ်ပြည်သူတွေအားမလို့အားမရဖြစ်နေတာကိုပါတီခေါင်းဆောင်တွေသတိထားမိတယ်လို့ NLD ဘိုးပြန်ကြားရေးအဖွဲ့အတွင်းရင်မှူးဦးအောင်ရှင်ကပြောပါတယ်။ဒါဟာလူပုဂ္ဂိုလ်ပြည်ထနာလို့မြင်တဲ့အတွက်ဒီတစ်ချိန်မှာလူတော်တွေကိုစီစစ်ရွေးချယ်သွားမယ်လို့ဦးအောင်ရှင်ကပြောပါတယ်။ပါတီအပေါ်သစ္စာရှိပြီးအစဉ်လာရနာမည်ကောင်းခဲ့တဲ့လူတော်တွေကိုသာရွေးချယ်သွားမှာဖြစ်တယ်လို့လက်ရှိလွတ်တော်ကိုယ်စားလှယ်တွေကထောက်ဝက်ကြော်ကိုပြောင်းလဲသွားဖို့ရှိတယ်လို့လည်းသိရပါတယ်ခင်ဗျာ။ရွှေရကုန်းစည်အလဲပစ်စင်ရမှာမိုင်းတဲဆက်သွယ်ရေးကုမ္ပဏီကတက်ဆင်ထားတဲ့တာဝါတိုင်းအတွက်နေရာငှားရမ်းကမပေးတာတနစ်ကျော်သွားပြီလို့ဂေါ်ဘကအဖွဲ့ရဲ့ရုံးအဖွဲ့မှူးတာဝန်ကနေရက်ဆိုင်ခံထားရတဲ့ဦးထွန်းအောင်ငွေက RFA ကိုပြောလိုက်ပါတယ်။တာဝါတိုင်းစတက်ဆင်ကလေးကနေရာငှားရမ်းကပေးသွင်းရမှာဖြစ်ပေမဲ့တက်ဆင်ပြီး9လအကြာမှာမီတာကသာပေးသွင်းခဲ့တယ်လို့ဦးထွန်းအောင်ငွေကပြောပါတယ်။ဦးထွန်းအောင်ငွေဟာရွှေရကုန်းစည်ဘော်ကတာဝါတိုင်းကိစ္စအထက်ပစ္စည်းံကိုရွှေနန်းတော်ယရနာစိုင်းပိုင်ရှင်တက်ရောက်ခဲ့တာတွေနဲ့ပတ်သက်ပြီးပြီးခဲ့တဲ့ရက်ပိုင်းကအင်တာနက်လူမှုကွန်ရက်မှာဖွင့်ချခဲ့တဲ့အတွက်ယာရုကနေဆိုင်းငံ့ခံထားရတာပါသူရဲ့ပြောဆိုချက်နဲ့ပတ်သက်ပြီးမေးမြန်းနိုင်ဖို့မိုင်းတဲပြင်ပဆက်သွယ်ရေးအရာရှိချုပ်ကို RFA ကဆက်သွယ်နေစေဖြစ်ပါတယ်မိုင်းတဲကုမ္ပဏီဟာ VNN VATech ကုမ္ပဏီက49ရာခိုင်နှုန်း
ကာကွယ်ရေးဝန်ကြီးဌာနပိုင်းမြန်မာစီးပွားရေးကော်ပိုရေးရှင်းက28ရာခိုင်နှုန်းနဲ့ပြည်တွင်းကုမ္ပဏီ12ခုပါဝင်တဲ့မြန်မာ National Telecom ကုမ္ပဏီက23ရာခိုင်နှုန်းအကျိုးတူပူးပေါင်းတည်ထောင်ထားတာဖြစ်ပါတယ်ခင်ဗျာ။ဒီနေ့ညနေခင်းသတင်းတွေကတော့ဒီလောက်ပါပဲခင်ဗျာ။ RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်ရဲစီသူကပါ။